ဒီဘောလုံးဆိုတာလည်းလူတိုင်းဝါဒနာပါပါဗောနော်ကိုကိုယ်တိုင်လည်းအရန်ဝါဒနာပါပါတယ်ဒီပရီးမီးယားလိဂ်ပွဲတွေပါတယ်ဆိုတော့အများတိုင်းရှိဖြစ်တယ်ဘောငငယ်ကလေးကလည်းကျွန်တော်တို့ဒီခြံဝင်းလေးထဲမှာပဲအဲ့လိုပဲကန်ကြတာဗောနော်အဲ့ဒီလိုမျိုးအိမ်မက်ကလည်းဒီကိုယ်တိုင်လည်းဒီလိုကန်ကြတာဒါပေမဲ့ကိုယ့်အတွက်အခွင့်အရေးမရခဲ့ဘူးအဲ့ဒီအတွက်ကိုကျွန်တော်တို့ဒီကျွန်တော်တို့ company မှာရှိတဲ့ဝန်ထမ်းတွေဒီလိုဟိုစနစ်တကျစီစဉ်ထားတဲ့ဒီလိုအတင်းလိုက်အတင်းလိုက်ဒီလိုပွဲကြီးတွေကိုကန်နိုင်ဖို့ဟိုအဲ့လိုမျိုးကိုယ်တိုင်မကန်ခဲ့ရတော့သူတို့အဲပေးစင်တဲ့ကြီးရချက်လည်းပါတာပေါ့နော်။နောက်တစ်ခုကတော့ဒီဝန်ထမ်းတွေအနေနဲ့လည်းအဲလုပ်ငန်းဝင်မှာပျော်ရွှင်နိုင်အောင် stress တွေများနေရင်လည်းဒီ stress တွေကျော့သွားအောင်ပေါ့နော်။နောက်ပြီးတော့ဒီတင်လိုက်စုစည်းမှုဒီဘောလုံးကတော့တင်လိုက်စုစည်းမှုအရေးကြီးတဲ့အတွက်ကြောင့်ဒီကျွန်တော်တို့ဝန်ထမ်းတွေလည်း team work လည်းကောင်းလာမယ်။နောက်အလုပ်နဲ့အားကစားလည်းမျှတပြီးတော့တိုးတက်လာမှာပေါ့နော်။လုပ်ငန်းဝင်မှာလည်းလုပ်ငန်းဝင်မှာလည်းဒီပုံမှန်ပြီးတော့ရလက်ကောင်းတယ်ရလာအောင်ပေါ့။အဲ့လိုရည်ရွယ်ချက်တွေလည်းပါပါတယ်။နောက်သူတို့လည်းအများကြီးပြောကြပါပဲ။